University မှာ undergraduate ကိုတက်မယ်ဆိုရင်အနည်းဆုံး topic level 3 to 4ရှိရတယ်ပေါ့အဲ့တော့ချို့ကျောင်းသားတွေက topic level 1လောက်2လောက်နဲ့တက်ပြီးတော့ကိုရီးယားသွားတဲ့အခါကျရင်ကိုရီးယားမှာဒီဘာသာစကားတစ်ခုအတွက်ကိုအချိန်ရငိုရကုန်ခံပြီးတော့သွားတက်နေရအောင်မတော်တွေ့တယ်ပေါ့တွေ့တဲ့အခါကျတော့ဖြစ်နိုင်ရင်မတော်ကဘာလို့မလဲဆိုတော့မြန်မာနိုင်ငံမှာပဲဟိုဘက်ကဒီ undergraduate ကိုတက်မဲ့ requirement level တစ်ခုကိုမတော်ကိုရီးယားဘာသာစကားဒီမှာဂျုံကျူ University နဲ့ပို့ပေါင်းပြီးတော့ဖွင့်လှစ်မယ်ဒီနေ့ပွဲလေးကတော့ကျမတို့မြန်မာနိုဘယ် University နဲ့အာကိုရီးယားဂျုံကျူးမြန်မာရှိတဲ့ဂျုံကျူး University နဲ့ပူးပေါင်းပြီးတော့ပညာရေးအာဒီမိတ်ဆက်တဲ့အခမ်းအနားတွေပေါ့နော်အဲ့ဒါလို့ခုအတွက်ကိုကျမတို့ဘက်ကဒါသဘောတူညီမှုလေးနေထိုးတဲ့နေ့လေးဖြစ်ပါတယ်ရှင့်အဲ့ဒီခမ်းအနားလေးကဒါဒီချယ်တို့ကလည်းကျွန်တော်ဖိတ်တယ်ပေါ့နော်ဒီဒီမှာဒါကိုရီးယား University နဲ့ MOU ထိုးပွဲလေးဖြစ်တဲ့ခါကျတော့ဒါကျွန်တော်တို့ပြီးမြင်တယ်ပေါ့နော်ပြီးမြင်တယ်ဆိုတော့ကျွန်တော်တတိယပေးပြရတယ်လေကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့အဓိကကတော့မမတို့စီမှာမမတို့ရဲ့အကြောင်းမှာဟိုအကြောင်းသားအကြောင်းသူအများစုကအာကိုရီးယားကိုအာတွားပြီးတော့ပညာသင်ချက်အကြောင်းသားလို့အများကြီးရှိတယ်နောက်တစ်ခါပြီးတော့အာကိုရီးယားဆိုပြောလိုက်တာနဲ့ K-pop ပေါ့နော်နောက်တစ်ခါ K-drama စသဖြင့်ပြေးမယ်နော်မမတို့အကြောင်းမှာလည်းအဲ့လို talented ရှိတဲ့အာအကောက်ပေါ့ dance ဆို talented ရှိတဲ့ကလေးတွေရှိတော့မမတို့ကပွဲထုတ်ချင်တာပေါ့ရပုံလေးလေးကိုစင်မော်တင်ခြင်းတဲ့တဘောပေါ့နော်အဲ့လိုလုပ်တဲ့အခါမှာသူတို့အချင်းချင်းပဲအာကတယ်ဆိုရင်ကလေးတွေအနေနဲ့ဟိုပါပေါ့အာလောက်ရတာ gain ရတာလေးတွေကဟိုဖြတ်ကြောက်နေမှာဆိုတဲ့အကြောင်းကိုဝီလီယံအကူညီတောင်းတဲ့အခါမှာကိုလီယံကိုရိုင်းအောင်လဲဟာចောင်းတက်ဆိုတော့ကျွန်တော်ကူညီပေးပါမယ်ဆိုပြီးတော့เนาะအဲ့အတွက်ကြောင့်ဒီကွဲလေးမှာကိုလီယံလာပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ် Thank you ပါကျွန်တော်တို့ဒီနေ့ကတော့အာလုနာပြောလို့ပေါ့နှစ်ဦးအာဒီចောင်းနှစ်ဖက်ပါပေါ့ပေါင်းပြီးတော့အာ program တစ်တည်းရေးဆွဲဖို့အတွက်ကိုဒါတိုင်းမင်းကြတာပေါ့တိုင်းမင်းတဲ့အခါမှာအဲတချို့ general agreement လေးတွေကျွန်တော်တို့ကရထားတာလေးရှိတဲ့ခါတော့ဒီနေ့သဘောတူပြီးတော့ MOU ရေးဆွဲတဲ့သဘောပါပြီးသွားရင်တော့ကျွန်တော်တို့ဘက်ကနေ program အစ်စ်တွေကိုမကြခင် launch လုပ်မှာပါအဲ့လုပ်တဲ့ခါကျရင်လဲပွဲကိုတက်ရောက်ဖို့ဖိတ်ခေါ်ပါတယ်ရှင့်အာအဓိကကတော့ပေါ့เนาะကျွန်တော်တို့စီကចောင်းသားចောင်းသူအများစုကနိုင်ငံသားပေါ့တော့ပြီးတော့ပညာဆက်ပြီးတော့တင်ယူခြင်းနဲ့ចောင်းသားတို့အများပြားရှိတယ်ပေါ့အဲ့တော့မမတို့ចောင်းမှာတော့ငွေကွာဖြစ်တော့အင်္ဂလန်ကအထိမှတ်ပြုတဲ့ diploma တွေတင်တယ် bachelor degree တင်တယ်တင်တော့ចောင်းသားအများစုကတောင်းမယ်ဆိုရင် UK US တို့ Australia တို့နော်ဒီလိုចောင်းနေသွားကြတာများတယ်ဒါပေမဲ့နောက်ပိုင်းမှာတော့အခု Korea တို့ Japan တို့ Thai တို့စသဖြင့်ပေါ့ဒါဒီနိုင်ငံသားရထားတွေကိုတွားပြီးတော့ပညာတင်တဲ့ចောင်းသားចောင်းသူရဲ့စိတ်ဝင်စားမှုတော့မြင့်လာတာအမတို့တွေ့တယ်ပေါ့တွေ့တော့မမတို့ကဒီလိုမျိုးစိတ်ဝင်စားတဲ့ចောင်းသားចောင်းသူတွေပေါ့မမတို့ចောင်းဘက်ကဘယ်လိုပံ့ပိုးပေးနိုင်မလဲဆိုပြီးတော့စဉ်းစားပြီးတော့မမတို့ Korea ကိုအေဗရာမာမသွားပြီးတော့ educational visit သွားပါတယ်သွားတော့ Korea တက်ကူတော်တော်များများအမလေးလာခဲ့တယ်လေးလာတဲ့အခါမှာကျောင်းတော်တော်များများဝင်ပရမုံကြီးကြည့်လိုက်တာနဲ့ကျောင်းသားကျောင်းသူတွေပျော်ရွှင်စွာနဲ့ပေါ့ပညာသင်တာတွေ့တဲ့အခါမှာအော်ကိုကျောင်းသားကျောင်းသူတွေနဲ့ဒီလိုမျိုးဒီ experience တွေရရှိဖို့အတွက်ဆိုရင်မမတို့ဘယ်လိုပုံမှန်ဆောင်ရွက်နိုင်လဲဆိုပြီးတော့ကျောင်းနေနဲ့ဆွေးနွေးခဲ့ပါတယ်အဲ့လိုဆွေးနွေးတဲ့အထဲမှာ Jeonju University ကနေမမတို့နဲ့ပူးပေါင်းဆောင်ရွက်ကိုကမ်းလှမ်းတယ်ပေါ့အဲ့တော့ကမ်းလှမ်းတဲ့ခါကျတော့မမတို့ဒီနေ့ပွဲလေးမှာမမတို့သဘောတူညီမှုတွေယူမယ်ယူပြီးတဲ့ခါကျရင်တော့မမတို့ဒီကိုရီးယားကျောင်းမှာတက်တက်နေတဲ့ကျောင်းသားအများစုနဲ့စကားပြောပြီးတော့ဆွေးနွေးကြည့်တဲ့အခါမှာသူတို့အဓိကပြောတဲ့အဓိကအကားတော့ဘာလဲဆိုတော့သူတို့တဲ့အဓိက challenge ဖြစ်တာ language ပေါ့အဲ့တော့ကိုရီးယားနိုင်ငံမှာကျောင်းသားတက်မယ်ဆိုရင်ကိုရီးယားဘာသာစကားကိုကျွမ်းကျင်မှုမရှိဘဲနဲ့လာတက်ရောက်မယ်ဆိုရင်သူတို့မှအများကြီးခက်ခဲရှိတယ်အဲ့တော့ကျောင်းသားအများစုကလည်းဘယ်လိုလဲဆိုတော့ကိုရီးယားနိုင်ငံရောက်သွားရင်သူတို့ပြောတယ်ပေါ့နော်အဲ့လိုရည်ရွယ်ချက်လေးနဲ့ပဲဒီဘက်မှာ Korean language ကိုအပြည့်အဝပြည့်စုံအောင်မရှိဘူးမရှိတော့မြန်မာနိုင်ငံမှာအမတို့ higher national diploma UK မှာဒီမှာ 2 years diploma ပြီးရင် UK မှာ bachelor degree 1 year ဟောဒါမှမဟုတ် 2 years ဆက်သက်တဲ့ program မျိုးပဲကိုရီးယားမှာ၄နှစ်တက်ရမယ်ဟာကိုအမတို့မြန်မာ Nobel University မှာ 1+3 ဒီမှာတစ်နှစ်တက်မယ်ကိုရီးယားမှာ3နှစ်တက်မယ်ဒါမှမဟုတ် 2+2 မြန်မာနိုင်ငံမှာ2နှစ်တက်မယ်ပြီးတော့ကိုရီးယားမှာ2နှစ်တက်မယ်ဒီလိုမျိုးလားအမတို့ဖန်တီးပေးနိုင်မယ်ဆိုရင်ကျောင်းသားလူငယ်တွေအတွက်ကိုအချိန်အားဖြင့်တော့ကောင်းငွေအားဖြင့်တော့ကောင်းအများကြီးကိုတက်တာသွားစေမယ်လို့မှညွှန်လင်းတယ်ယုံလဲယုံကြည်တယ်အဲ့အတွက်ကြောင့်အခုလိုမျိုးပူးပေါင်းဆောင်ရွက်မှုလုပ်ရခြင်းဖြစ်ပါတယ်ပြောပါတယ်ကျွန်တော်ကလေးတွေကိုစားပါနော်အဲကျောင်းသားတွေကိုစားလဲပြောတယ်ပြီးတော့ပို့လို့ပို့တော့အခုကနောက်ပိုင်းလဲဟိုကျောင်းသားတွေကသွားပြီးကိုရီးယားနိုင်ငံမှာကျောင်းသက်တက်ကြအများကြီးဆိုတော့တို့တွေလဲပို့ပြီးတော့အဆင်ပြေမဲ့ဟာဆိုတော့ပြောလဲပြောသလိုကိုနိုင်ငံအနေနဲ့တခြားနိုင်ငံအကြောင်းနေနဲ့ချိတ်ဆက်ပြီးလက်မှတ်ထိုးပွဲဆိုခုံလဲခုံယူပါတယ်။ကဲပါကျေးဇူးတင်ပါတယ်။အဲဟာကျတော့လည်းပြိသက်ကချစ်ပေးလို့ပဲပေါ့နော်။အဲဒီတော့ပြိသက်ကိုပဲကျေးဇူးအများကြီးတင်ပါတယ်။တကယ်လို့များပါပေါ့နော်။အခုကျောင်းသားတွေနေလဲ talent တွေကရှိပြီဆိုတော့တို့တို့များ dance အခွဲတွေလုပ်ချင်တယ်ပြည့်ချင်တယ်ဆိုရင်လည်းကိုဗီလီယံကူညီပေးပါအောင်နော်ဟုတ်ကဲ့နော်ဟုတ်ကဲ့ကျွန်တော်ကျောင်းလာတက်လို့ရတယ်ရတာပေါ့အဲ့တော့အခုကိုရီးယားသွားတက်ချင်တယ်ဆိုရင်ကျွန်တော်တို့နဲ့ပူးပေါင်းထားတဲ့ program တွေမှာကျွန်တော်စဉ်းစားထားတာပေါ့နော်ဒီ academic တွေမဟုတ်ပဲနဲ့short course ပုံစံမျိုး certificate course လို့ပြောလို့မျိုးပေါ့နော်ကိုရီးယားမှာအဓိကတော့ K-pop တို့ K-drama တို့ကလည်းအရင်နာမည်ကြီးတယ်နောက်ခါပြီးမှ K-beauty ပေါ့ဒီလိုမျိုး professional career certificate တွေလည်းအများကြီးဘယ်လိုခေါ်မလဲဟိုစိတ်ဝင်စားတဲ့လူတွေရှိလာခဲ့ရင်ကျွန်တော်တို့ဘက်ကနေပူးပေါင်းပြီးတော့ဒီလို course တွေဖွင့်ဖို့လည်းရှိပါတယ်ဒါအပြင်ကိုရီးယားမှာကအများတဲ့တိပိတအတိုင်းဖြစ်တဲ့ scholarship program လည်းရှိပါတယ်အဲ့တော့ထူးချွန်တဲ့အကြောင်းသားလူငယ်တွေအတွက်ဆိုရင်တော့တို့အတွက်
ဘယ်လိုခေါ်မလဲဟိုပညာသင်စုအခွင့်အလမ်းတွေအများကြီးရှိတယ်အဲ့တော့အမကျိုးအမကတော့နောက်ဆုံးအနေနဲ့ကလေးတွေကို encourage လုပ်ပေးခြင်းနဲ့ပေါ့နော်အပေးခြင်းနဲ့စကားတော့ပါလဲဆိုတော့ဟိုစိတ်မကြောပါနဲ့စိတ်မပြတ်ပါနဲ့နော်ကိုကြိုးစားရရှိတာကိုလို့ဆရာရှိတာဆက်လုပ်ပါအခွင့်အရေးဆိုတာကိုယ့်ရဲ့လက်တကမ်းမှာပဲရှိတယ်အဲ့ဒီအတွက်အခွင့်အရေးရဖို့အတွက်အခုကလေးကကိုကကြိုတင်ပြင်ဆင်ထားဖို့လိုပါတယ်ကျွန်တော်စိတ်ဝင်စားပါတယ်အညာဆေးရောအညာဆေးရောအဲ့ကျွန်တော် basic class လို့တင်တာပါကျွန်တော်ကိုရီးယား language မှာလာတက်လीspecial discount ပေးကျွန်တော်ကပညာရေးပိုင်းသိမ့်မသိဘူးเนาะ internet entertainment နယ်ပယ်อ่ะဆိုတော့ပညာရေးပိုင်းတော့သိမ့်မသိတော့ဆရာမတွေဆရာပဲကျန်ကျန်တောင်းအောင်ပါเนาะကျန်ရပါဘူးကိုရီးယားပြသက်တယ်မတ်တရဆိုရင်တော့ဟုတ်ကျွန်တော်တို့ဒီ2016မှာကျွန်တော်တို့ project ကြီးတော့ပြိုင်နေပြီးတော့လည်းအလို2020မှာလည်းတွားပြီးတော့မှဒီ international stage မှာလည်းဖြောပြီးခဲ့ရတာမတ်တရပါတယ်တို့တည်းအရင်ချင်းမှုဆိုလို့ရှိရင်တော့အလို တယောက်အရင် respect ထားတယ်ပြီးတော့အရင်ချိန်သားလေးစားပါเนาะကိုရီးယားနေရာဘာလို့အမြဲအခုဆိုလို့ရှိရင်အာရှကြားဖြစ်သွားတယ်တကယ်ကိုအာရှမှာတကယ်ကိုအရန်ကိုထိတ်ပါပြင်းနေတဲ့နိုင်ငံပါနော်သူတို့ကဘာလို့တိုးတက်လဲဆိုတာအကြောင်းရှိရပါနော်သူတို့ကိုရီးယားဆီယံဆီယံမတွေကကျွန်တော်တို့ပညာသင်ရတာမှပြောတာဘာလဲဆိုရင်သူတို့ကကိုရီးယားတွေအမြဲတမ်းပြောတဲ့စကားအမြဲတမ်းနှီးစင်ထွက်နေတဲ့စကားပါဠိပါဠိမြန်မြန် hurry up hurry up ဘာပဲလို့လုံးပါဠိပါဠိအမြဲတမ်းသူတို့ရဲ့အောင်မြင်မှုတွေအတွက်ကိုအမြဲတမ်းကြိုးစားနေအမြဲတမ်းလုပ်နေနောက်ကြမျိုးလုံးဝမအောင်ဖြစ်ပြီကျွန်တော်တို့ပညာတော်တင်သွားတော့ဆိုရင်ဟိုလိုဟိုအခန်းတဒန်းအချိန်တဒန်းတင်နေတဲ့အချိန်မှာတော့မှပြည့်ပြီဆိုရင်9နိုင်မှာ9နိုင်တောင်းနေတဲ့ပြည့်ပြီဆိုရင်အရှိမ5မိနစ်တောင်ကြော်လို့မရတော့တခြားဆရာမှစောင့်နေတယ်ပြီးသွားရင်5မိနစ်လေးစွန့်သွားတဲ့အတွက်ဟိုဆရာနောက်တစ်ယောက်ကတောင်းပန်ရတယ်အဲ respect ရှိရယ်ပြီးသွားရင်အရန်ကြိုးစားပါနော်အဲကြောင့် hurry hurry အမြဲတမ်း hustle ဖြစ်နေကိုရီးယားလူမျိုးတွေဒါကြောင့်တိုးတက်တာပါဒါကြောင့်ကျွန်တော်အဲ့အရာတွေအတူယူဖို့လိုတယ်တရားတရား respect ဖြစ်ဖို့လိုတယ်ကျွန်တော်မြင်ရတဲ့အရာတွေပေါ်မှာပဲဒီ entertainment အရာတွေမှာပဲတွားပြီးတော့အတူယူတာမျိုးမဟုတ်ပဲနဲ့တင်မလားခါပါတော့မြင်ရတဲ့အရာဆိုခါပါတော့ဥမာအလားပါတွေမှာပဲတွားအားကျမျိုးမဟုတ်ပဲတကယ့်ကိုအတူယူစရာကောင်းတဲ့ဟာတွေမှာပေါ့နော် entertainment မှာဆိုဘလူတွေပြင်ပန်းလဲဘလူတွေကြိုးစားလဲဘလူတွေအောင်မြင်မှုစုခုလဲဒီဘက်ကတကယ့်ကိုအလုပ်လုပ်တဲ့နေရာမှာသူတို့ရဲ့ career တည်ဆောက်တဲ့အခါမှာကိုယ့်ရဲ့ personal life တည်ဆောက်တဲ့အခါမှာဘလူမျိုးတွေခုခုကိုလေးစားအောင်ဒီဆောက်လေအလုပ်တွေလုပ်လေလုပ်ငန်းကမှတရားကြောက်ဘလို respect ထားလေဆိုရဲအရာလေးလေအတူယူဖို့ကောင်းတယ်မလို့အဲ့တော့ဒီနေ့ပွဲလေးရတော့မအားလို့စပြီးတော့တဘောသူညီမှုတွေစပြီးတော့ပြုလုပ်တယ်ဆိုရဲပွဲလေးဖြစ်ပါတယ်အဲ့တော့နောက်ထပ်ဒါ first step ပေါ့ပထမဆုံးခြေလှမ်းမှာအဲ့တော့နောက်ထပ်ကျမတို့ program အစ်စ်တစ်တွေပေါ့နော်ဒီမြန်မာနိုင်ငံမှာရှိတဲ့အကြောင်းသားလူငယ်တွေအတွက်ကိုကိုရီးယားကနေပြီးတော့ပညာရေးကိုမြန်မာနိုင်ငံမှာသင်လို့ရအောင်ပထမဦးဆုံးတော့ private university တခုဖြစ်အောင်စူးစမ်းနေရဖြစ်တဲ့အတွက်ကြောင့်ကျမတို့ program တွေအစ်စ်ဖွင့်ခဲ့ရင်လည်းလာရောက်တက်ရောက်ဖို့အတွက်ကိုဖိတ်ခေါ်ပါတယ်ရှင့်ကျေးဇူးတင်ပါတယ်စီစဉ်ရိုက်တင်ပါတယ်ကျွန်တော်အပိကျန်ပေးတဲ့အကောင်လုံးရောပြောရလို့ရှိရင်ကျွန်တော်အခုချိန်ထိချစ်ပေးကြလို့အကောင်လုံးလည်းကျေးဇူးများကြီးတင်ပါတယ်လို့ဒီကြောင်းနဲ့ပတ်သက်တာရောဆရာမဆရာမပဲစုံစမ်းပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါရှင်ပါ